မင်္ဂလာပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဌာနမှ2019ခုနှစ်အောက်တိုဘာလ25ရက်နေ့နေ့လယ်12နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မစံတော်ချိန်17:30နာရီချိန်မိုးလေဝသကျွလူမှဖန်အောင်ရရှိတဲ့ပုံအရာကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်ရှိတဲ့ဘိုင်းတို့မှာတည်ရင်တင်တင်ပြုလုပ်နေပြီးကျန်မင်္ဂလာပင်လယ်အော်မှာတရင်တဲ့မြမအတင်းထနေပါဗျ။မြမနိုင်ငံပေါ်မှာကတော့မြမနိုင်ငံမြောက်ပိုင်းဒေသတွေမှာတရင်တဲ့တဲ့ဖြစ်လို့နေပြီးဇန်ဒေသတွေမှာတရင်နိုင်ငံမှာတရင်တဲ့တဲ့ဖြစ်လို့နေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်ရှေ့လယ်ပိုင်းတို့မှာတရင်တဲ့တဲ့ဖြစ်လို့နေပြီးဇန်မင်္ဂလာပင်လယ်အော်မှာတရင်တဲ့မြမအတင်းထနေပါဗျ။မြမပင်လယ်ပြင်မှာလိုင်းနဲ့ငယ်မအတင်းအတင်းရှိပါမယ်။လိုင်းမြင့်မှာမြမကဲဝဲတစ်ဆောင်နဲ့ကန့်လွတ်ပင်လယ်ပြင်တို့မှာ၄ပေမှ6ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်များအနေနဲ့ကတော့ချက်မီနယ်မြောက်ပိုင်းနဲ့မကွေးဒေသကြီးတို့မှာတရင်တင်တင်ရင်ဖြစ်တွင်ပြီးသခိုင်းနယ်ဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးနေပြီးတော့ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးမကွေးဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့ရောင်ဝတိုင်းဒေသကြီးတို့မှာနေရာကျဲကျဲတနင်္သာရိုင်တိုင်းဒေသကြီးမှာနေရာစိတ်စိတ်နဲ့ကချင်းပြည်နယ်နဲ့စကားနားဒေသကြီးအထက်ပိုင်းတို့မှာနေရာနဲ့ပြားမုတ်တချုံရွာပါမယ်နေပြောနဲ့နေတဝိုင်းတွေဒီကနေ့ညနေအထိခမ်းမန်းချက်မှာနေရာကွက်ကြားမုတ်တချုံရွာနိုင်ပြီးအမြင့်ဆုံးမူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတစ်ပိုင်းတွင်ဒီကနေ့ညနေအထိခန့်မှန်းချက်မှာနေရာကွက်ကြားမိုးထုံချုံရွာပြီးအမြင့်ဆုံးမူချိန်မှာ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန်လင်းမြို့နယ်ဤတစ်ပိုင်းတွင်ဒီကနေ့ညနေအထိခန့်မှန်းချက်မှာတရင်တင်တင်ဖြစ်တွင်ပြီးအမြင့်ဆုံးမူချိန်မှာ38ဒီဂရီစင်တီဂရိတ်100ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်တွေခန့်မှန်းချက်အနေနဲ့ကတော့စကားနားဒေသကြီးတစ်ပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာနေရာကျဲကျဲမိုးဆက်လက်တိုက်ကြုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့နေ့လယ်12နာရီချိန်ထုတ်ပြန်တဲ့မိုးလို့သာသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြအကျမ်းမှာချမ်းသာကြပါသေးရှင်။